수그리드미노 세호 빈야 유그리드미노 당하네 빠뜨 리드빈노 패라이 안용 포베 똥니시 니노 브레드빈 예 더보리 아지로 바 강신 뭐 ပင်ငန်းအတွက်ပါဆိုတော့ပရိသတ်မင်းလှူလိုက်တယ်ဆွန်းပရိသတ်မင်းလှူလိုက်တယ်ဆိုရင် तू ကဆွန်းအတွက်ပစ္စည်းလေးပါဖြစ်သွားတယ်ဆွန်းအတွက်ဖြစ်သွားတယ် तू ကအဲ့ဒါဆိုရင်ဆိုတာအညွတ်မှမဟုတ်ဘူး तू ကအဲ့ဒီဆွန်းပရိသတ်မင်းဥစ္စာကိုအစဉ်ပြေသလိုတန်ခါတွေသုံးဆွဲခွင့်ရှိပါလိဆွန်းအတွက်ကိုသုံးရမှာဒါဆွန်းကောင်းစင်တက်လိုက်ရင်ဆွန်းအတွက်ပဲသုံးရမှာဥစ္စာတို့သာသနာမှာကပရိသတ်မင်းဆိုတာမရှိဘူး तू ခေါင်းစင်ပဲရှိတာ तू ကအဲ့တော့မြန်မာမှာတော့ပရိသတ်မင်းလို့ပြောလိုက်ရင်အရင်ကမသုံးရဘူးအတိုးပဲသုံးရမယ်လို့ဒီလိုစထားတာလေစာထဲမှာတော့အဲ့လိုမဟုတ်ဘူးစာထဲမှာကဆွန်းပရိသတ်မင်းတက်လိုက်ပြီဆိုရင်အဲ့ဒီပစ္စည်းလေးပါဒီဆွန်းအတွက်ပဲသုံးရမယ်တဲ့တဲ့နေရာအစာဝတ်ကိစ္စမှာထည့်သုံးခွင့်မရှိဘူးစီးကိစ္စမှာသုံးခွင့်မရှိဘူးအမှចောင်းပရိသတ်မင်းမှာပြောလို့ရှိရင်ចောင်းအစာဝတ်တက်မှာပဲသုံးရမယ်တခြားနေရာမှာသုံးခွင့်မရှိဘူးအကယ်၍ပရိသတ်မင်းတစ်ခုကများတစ်ခုကနည်းနေတယ်ဥပမာဆွန်းပရိသတ်မင်းကများနေတယ်နောက်တခြားကိုစီးပရိသတ်မင်းနည်းနေတယ်အဲ့ဆိုရင်တန်ခါကိုပန်ချပြီးတော့သုံးခွင့်ရှိတယ်ခေါင်းစဉ်ចောင်းသုံးခွင့်ရှိတယ်တန်ခါပန်ချပြီးတော့ရှင်များတို့တပြေတို့ဆွန်းပရိသတ်ပင်ကပစ္စည်းလေးပါဘယ်လောက်ရှိတယ်ဟိုဆေးပရိသတ်ပင်ကနည်းနေပါတယ်တန်ခါတစ်ပါးဆေးုံတက်ရမယ်လိုအပ်နေတယ်အဲကြောင့်ဒီထဲကနေပြီးတော့သုံးဆွဲကပြပါဆိုတော့အတိပဲချောက်တာပြီးသုံးဆွဲလို့ရတယ်အဲចောင်းပရိသတ်ပင်ကိုလည်းအဲ့လိုမျိုးသုံးဆွဲမှုရှိတယ်တွတ်တော့ तू ကပြန်ထည့်ရတယ်ចောင်းပရိသတ်ပင်ကြတော့သူစမ်းတယ် तू ကအောက်မှာဦးဇင်းတို့ပြောမယ်နောက်ပိုင်းနောက်တစ်ခုမှခန္ဓာတစ်ခုပါလိုက်မယ်အဲ့ဒီចောင်းကိစ္စနဲ့ပတ်သက်ပြီးခန္ဓာတစ်ခုရေးထားတာရှိတယ် तू ကចောင်းပရိသတ်ပင်တွေ तू ဂရုပန်လို့ခေါ်တယ်ဆိုတော့ PC လေးပါမှာလဟုနဲ့ဂရုလို့ရှိတယ်လဟုဆိုတာအပေါ့ပေါ့ဂရုဆိုတာအလေးဘက်ပေါ့အဲ့တော့ចောင်းទីဂရုထဲမှာပါတယ်ဂရုထဲမှာလည်းကြောင်းဦးဇင်းတို့ចောင်းပရိသတ်ပင်ကိုခဏငါးသုံးပြီးရင်ပြန်အစားပြန်ပေးဖို့ပြရတယ်မှာចောင်းပရိသတ်ပင်ထဲကယူပြီးတော့ဆွန်းအတွက်သုံးလိုက်မယ်ဆိုရင်ဆွန်းပရိသတ်ပင်များလာတဲ့တနေ့ကျရင်ចောင်းပရိသတ်ပင်ကခွဲထည့်ပြရမယ်ဒါကောဘကလေးပုဂ္ဂိုလ်တတိထားစီရလေးနော်ចောင်းပရိသတ်ပင်ထဲကယူသုံးပြီးရင်ဆွန်းပရိသတ်ပင်ကပေါ်လည်းနေမှာပြန်ထည့်ပြရမယ်အဲဆွန်းပရိသတ်ပင်တို့တင်ငန်းပရိသတ်ပင်တို့ဆေးပရိသတ်ပင်တို့ကြတော့ပြန်ထည့်ပေးကြမလို့ဘူးသူကမကြောင်းဆောက်ဖို့အရေးတကြီးလိုနေတယ်အဆုံးပရိသတ်ပင်ကယူသုံးလိုက်တယ်ရတယ်ပြန်ထည့်ကြမလို့ဆုံးကြတော့အဲ့ဒါဆိုတော့ဆိုတော့ကပစ္စည်းလေးပါထဲမှာတင်ငန်းဆုံးကြောင်းဆေးလေးမျိုးမှာကြောင်းဒီဂရုတင်ငန်းနဲ့ဆုံးဆေးဒီလဟုအဲ့ဒါလဟုပစ္စည်းကိုဂရုတက်ကိုတုံးလို့ရတယ်ဂရုပစ္စည်းကိုလဟုတက်မတုံးအောင်တုံးရင်ပြန်ထည့်ပေးရမယ်ဂရုနဲ့လို့ရှိတယ်နော်ပစ္စည်းလေးပါမှာတင်ငန်းဆွမ်းဆေးဒီသုံးခုဒီလဟုကြောင်းဒီဂရုအဲ့တော့ចောင်းပစ္စည်းကိုယူသုံးရင်ပြန်ထက်ចောင်းသမီးယူသုံးရင်ပြန်ထက်သင်္ကန်းနဲ့ဆုံးဆေးကြရင်တော့သုံးပြီးရင်ထက်ကြမလို့ရတယ်သူကလဟုပစ္စည်းဖြစ်လို့နော်ဆိုပြမေးမေးစားပြပါဗျာပြီးတော့ခုနကတော့ကမဝါစာလိုက်ဆိုတဲ့အခါမှာတန်ကြိုင်းကြကြတန်ပြီးမှပေါ့နော်အဲ့လိုမျိုးမှာယဟန်ဖြစ်တယ်ဆိုတော့ဟိုတိုင်းရင်းသားတွေလည်းရှိတယ်နောက်နိုင်ငံခြားသားတွေဆိုသူယဟန်ပြုလာတဲ့ပုံပုံလေးရှိတယ်အဲသူတို့တွေကြတော့ဟိုဟာဒီလိုအတန်ကိုပြီးပြီးလို့ယဟန်ဖြစ်ခဲ့တာလားပေါ့ဗျာအဲအဲ့ဒီတစ်ခုကိုလည်းတပြည့်ရအဲအတန်ပြီးမှယဟန်ဖြစ်တယ်ဆိုတာလည်းတည်းရရှိရဝီနီးဆိုမဲ့ပုံမကြတာတစ်ခုရေနောက်တစ်ခုကကြတော့ဟိုပြီးတော့တွေ့ဘူးတာနိုင်ငံခြားသားဟိုသူကြတော့ကိုရင်ရင်အရင်ဆုံးပေးဝတ်တာပေါ့ဗျာပေးဝတ်တဲ့အခါမှာ45မိနစ်လောက်ကြာတယ်ဟိုတရဏကုပြီးအောင်ပြီးမှကိုရင်ဖြစ်မယ်ဆိုတော့လေအဲ့45မိနစ်လောက်ကြာတယ်သင်ရတာပေါ့သင်တဲ့ခါကျတော့သူအရန်ကိုပင်ပန်းနေပြီးတော့ဟိုအရန်စိတ်ညစ်နေပြီပေါ့နော်အဲ့လိုမျိုးလေတပည့်တော်ဟိုတွေ့ဘူးလေတပည့်အဲ့တော့အဲ့လိုမျိုးအတန်မပြီးပဲနဲ့ရောကိုရင်မဖြစ်ဘူးလားဟုတ်ကဲ့ငယ်ချားသားလေးသူကမဖြစ်ဘူးသူကဘယ်ဘာသာမဆိုဘယ်လူမျိုးမဆိုတရဏဂုံသုံးရကွင်းဆိုရင်တော့တရဏဂုံသုံးပါပြရမယ်ဗုဒ္ဓံတရဏံကိစ္စမိပေါ့နော်အဲ့တော့အဲ့မှာဦးဇင်းတို့ international ဆောင်းမဲဖြစ်ဖြစ်မြန်မာဆောင်းမဲဖြစ်ဖြစ် तू ကထန်ကြိုင်းကတူတယ်အတန်လေတန်ပဲ क्वे သွားမယ်မဗုဒ္ဓံဆိုရင်မြန်မာလူမျိုးပဲဖြစ်ဖြစ်နိုင်ငံခြားသားဖြစ်ဖြစ်ဗုဒ္ဓံမှာဗဇက်ပိတ်ရမယ်ဒါဘယ်သူမှသူဖတ်လို့ရတဲ့ကိစ္စအဲ့တော့ဗဇက်ဖွင့်လိုက်ရန်ကွင်းမဖြစ်တော့ဘူးဗုဒ္ဓံမှာတိတိတင်လေးပါတိတိတင်ပါရင်ဗဇက်ပိတ်ရမယ်ပြီးရင်ဗုဒ္ဓံမှာဓာဝချိုင်အက္ခရာဒါဝချင်းအခရာဆိုရင်ဒါအတန်လေးနည်းနည်းခက်မှမာလေးယူရမယ်ဒါဘယ်ဘာသာမဆိုဘယ်လူမျိုးမဆိုယူရရတဲ့အခရာမျိုးအဲ့တော့ဒီထန်ကရိုင်းကိစ္စမှာကဘယ်တကယ်ဆိုရင်တင်တက်ရင်ဘယ်လူမျိုးဆိုယူရရအောင်သင်ပေးလုပ်ပေးထားတယ်ဟိုလိုမျိုးဟိုတားနဲ့ဆက်ကွဲတာ problem မဟုတ်ဘူးပြဿနာမဟုတ်ဘူးအဲ့ဒါကိုအတင်းတောက်ပြောင်းယူရမယ်ဒါလိုမဆိုလို့ဘူးအဲ့ဒါမှားနေတယ်အဲ့ဒါဟိုမှားကိုဆက်နေဆိုလဲမှာတရဏံကိုစရဏံဆိုရတယ်မမှားဘူးအဲ့ဒါအဲ့ဒါမှန်းတယ်ကဲအဲ့ဒါထန်ကရိုင်းပြီးပါတယ်ပြီးတဲ့ထက်မှထည့်ရတာကိုအဲ့တော့ကိစ္စမေးကိုကိစ္စမေးဆိုရတယ်မမှားဘူးရတယ်အဲ့တော့မပီရှင်မပီရှင်ကိစ္စာမိကိစ္စာမိသွားတင်မရဘူးအဲ့ဒါကြတော့အဲ့ကြောင့်မြန်မာလူမျိုးဆိုရင်ကိစ္စာမိနိုင်ငံခြားသားဆိုရင်ကိစ္စာမိပြဿနာမရှိဘူးပရိုဘလမ်မဟုတ်ဘူးအဲ့ဒါကထန်ကလိုင်းပန်အဲ့ဒါကကိစ္စာမိရောကိစ္စာမိရောနှစ်ခုလုံးမှန်တယ်အဲ့တော့ဟိုကိစ္စာမိကိုတခြားအတန်တစ်ခုနဲ့ယူရင်ဒါသွားပြတ်တာကိုသူကအဲ့တော့ဗုဒ္ဓံမှာဓာဝဆိုင်ကိုပြင်ပြင်ကလေးယူရမယ်ဗုဒ္ဓံပေါ့နော်ဟိုယူတဲ့နဲ့ဓာကိုယူလို့မရဗုဒ္ဓံတော့ပါဇက်ပိတ်ရမယ်တရဏံမှာဆိုရင်လည်းရာကောက်ကောနာကြီးကောခြာလိတန်နဲ့ထွက်ရမယ်တရဏံအဲ့တော့တယန်နံသွားယူလို့မရအောင်
နန်းဆိုလဲမှာတရဏနာကြီးကိုပါဇက်လဲဒီချကလေးလက်ရမယ်တရဏမှာနာကြီးကိုနာကြီးဆိုတော့ရာကောက်ကိုချလက်ရမယ်နာကြီးကိုချလက်ရမယ်နေကိတတိတိနေကိုပါဇက်ပိတ်ရမယ်ဒါမှပြီးတယ်အဲဒါကဘယ်လူမျိုးမျိုးဆိုရွတ်လို့ရတဲ့အခါမျိုးနော်နောက်တစ်ခါဂစ္ဆာမိမှာတော့အဲ့မှာဆားကိုခြာလို့ရတာတော့ပြဿနာမရှိဘူးနော်အဲ့ဒါရတယ်အဓိကတော့အတန်ကလေးခပြင်းပြင်းလေးယူဖို့ပဲသူကဆားခြာကိုသူကခပြင်းပြင်းကလေးယူရမယ်အဲ့တော့ဖြည်းဖြည်းယူရမယ့်အခါကိုပြင်းပြင်းယူရင်မှားတယ်ပြင်းပြင်းယူရမယ့်အခါကိုဖြည်းဖြည်းယူရင်မှားတယ်ပါဇက်ပြရမယ့်အခါကိုပါဇက်ဖွင့်ရင်မှားတယ်ပါဇက်ဖွင့်ရမှာပိတ်ရင်မှားတယ်အဲ့ဒါတွေကြောင့်ဒီဟာကနိုင်ငံတကာနဲ့အားလုံးအတုံးဝင်တဲ့အခါဖြစ်သွားတယ်အဲ့တော့တခြားဟာနည်းနည်းပါးပါးလွဲတာပြဿနာမရှိဘူးအဲ့အဲ့ဒါမျိုးပေါ့အဲကြောင့်ဦးဇင်းတို့အတန်တချို့အားလေးတွေအတန်နဲ့ခုနပနဲ့ဆာနော်ပရဏံကိုဆရဏံခေါ်တယ်ပြဿနာမရှိဘူးနော်ဂစ္ဆာမိကိုဂစ္ချာမိရတယ်ပြဿနာမရှိဘူးအဲအဲကြောင့်ဒီဥစ္စာကထန်ကတိုင်းကတော့ဘယ်လူမျိုးဘယ်နိုင်ငံသားဖြစ်ဖြစ်မှန်အောင်ယူရမယ်အတန်နေသနာနည်းနည်းပြောင်းသွားတာရတယ်ညာ